ဖိုက်တာမင်စီယာမရှိမဖြစ်လိုအပ်တဲ့အရာတစ်ခုပါဖိုက်တာမင်စီယာခန္ဓာကိုယ်တစ်ခုလုံးရဲ့ဇီဝဖြစ်စေအတွက်အရေးပါတာမကပဲကျန်းမာရေးအကျိုးကျေးဇူးများစွာကိုလည်းဖြစ်ထွန်းစေပါတယ်ဖိုက်တာမင်စီတဲ့ပြည့်ဝနေအောင်ဖိုက်တာမင်စီဆေးပြားရဲ့တောက်သုံးမှာမဟုတ်ပါဘူးလက်ဆက်တဲ့အသီးနှံနဲ့ဟင်းသီးရွက်တွေစားသုံးပေးမယ်ဆိုရင်လည်းခန္ဓာကိုယ်အတွက်လိုအပ်တဲ့ဖိုက်တာမင်စီတ
ောက်သီးနဲ့တမယာမျိုးဝင်အသီးတွေကကဲဆော့ဗိုက်တာမင်စီလို့တင်စားရလာအောင်ဗိုက်တာမင်စီကျွဲဝစွာပါဝင်ကြပါတယ်။ဒီစီကျွဲသီးတွေထက်ဗိုက်တာမင်စီတက်ပိုမိုကျွဲဝတဲ့အသီးနံနဲ့ဖြစ်သီးဟွက်တွေရှိနေသေးရဲ့ဆိုရင်ရောပရိသတ်ကြီးစိတ်ဝင်စားသွားမလား။ဒီဗီဒီယိုလေးမှာလိမ္မော်သီးတစ်လုံးထက်ဗိုက်တာမင်စီတက်ပိုမိုကျွဲဝတဲ့အသီးနံနဲ့ဖြစ်သီးဟွက်၉မျိုးအကြောင်းကိုပြပြပေးသွားမှာပါ။နံပါတ်၁မာလကာသီးအဝါရောင်နဲ့အနီရောင်ရှိတဲ့အသီးတွေကညသောအဖြစ်ဗိုက်တာမင်ဓာတ်တွေကျွဲဝရဲလို့ပြောကြပေမဲ့မာလကာသီးကတော့ချင်းချက်ပါနော်အမေရိကန်စိုက်ပျိုးရေးဌာန USDA ရဲ့အဆိုအရအလေးချိန်တရာဂရမ်ရှိတဲ့မာလကာသီးတစ်လုံးမှာဗိုက်တာမင်စီ200မီလီဂရမ်အထက်ပါဝင်နေရလို့သိရပါတယ်ဒီဗိုက်တာမင်စီပါဝင်မှုပမာဏလိမ္မော်သီးတစ်လုံးထက်နှစ်ဆပိုပါတယ်နံပါတ်၂နက်နက်သီးနနတီးကအာဟာရဓာတ်များစွာအလွန်အမင်းကျွဲဝနေလို့ပါဝါဟောက်စုတော်တင်စားနေပါတယ်။နနတီးမှာဗိုက်တာမင်စီဓာတ်အများအများပါဝင်နေတယ်လို့သဘာဝအစားအစာတွေမှာတွေ့ရခဲ့တဲ့ရှာပါတတ်ထုတဲ့မက်ဂနီစ်လည်းပါဝင်နေလို့ကောင်းမွန်တဲ့ဓာတ်ရဲ့အစားအစာတွေဖြစ်ပါတယ်နော်။နံပါတ်၃စတော်ဘယ်ရီသီးစတော်ဘယ်ရီသီးဟာသူ့ရဲ့အန်တီအောက်ဆီဒန့်ဂုဏ်သတ္တုတွေကြောင့်လူသိများပေမဲ့ဗိုက်တာမင်စီကျဲဝတဲ့အရင်းမြစ်တစ်ခုလည်းဖြစ်ပါရဲ့နော်စတော်ဘယ်ရီရဲ့ဗိုက်တာမင်စီပါဝင်မှုပမာဏကလိမ္မော်သီးထက်အနည်းငယ်ပိုပါသေးတယ်စတော်ဘယ်ရီရဲ့ဗိုက်တာမင် B9 ပိုတက်ဆီယမ်နဲ့ဗိုက်တာမင်စီဓာတ်တွေဟာသွေးပုံကျင်ကိုထိန်းသိမ်းပေးတဲ့အတွက်ကိုယ်ဝန်ဆောင်အမျိုးသမီးတွေနဲ့လူကြီးတွေစားသုံးပေးဖို့သင့်တော်ရဲ့လို့သိရပါတယ်နံပါတ်၄ကီဝီသီးကျန်းမာရေးအတွက်အထောက်အကူပြုပြီးခန္ဓာကိုယ်အလေးချိန်လျှော့ချခြင်းတို့ရဲ့အတွက်ဆိုရင်အစိမ်းရောင်ကီဝီသီးလေးကိုတတိယလိုက်ပါနော်ကီဝီသီးတစ်လုံးထဲမှာဗိုက်တာမင်စီ84မီလီဂရမ်အထိအောင်ပါဝင်ပါတယ်ဗိုက်တာမင် K ဗိုက်တာမင် E အပြင်ကျန်းမာရေးအတွက်အရေးပါတဲ့တခြားဗိုက်တာမင်ဓာတ်တွေလည်းကီဝီသီးမှာပါဝင်နေပါတယ်ရှင်နံပါတ်၅တရက်သီးတရည်တီးဟာသဘောအဖြစ်ဗိုက်တာမင်စီနဲ့ဘီတာကယ်ရိုတင်းများပါဝင်တာကြောင့်ကိုယ်ခန့်ဆွမ်းအားကိုလည်းတိုးတက်စေပါရဲ့နော်အစိမ်းရောင်တရည်တီးတွေကအခြားအနီးနဲ့အဝါရောင်တွေထက်ဗိုက်တာမင်စီပိုမိုပါဝင်နေပါတယ်တရည်တီးမှာဗိုက်တာမင်စီဓာတ်အပြင်အန်တီအောက်ဆီဒန့်ဓာတ်တွေကျွဲဝနေတဲ့အတွက်ရင်သားကင်ဆာ၊ဥမာဤကင်ဆာ၊စီးကျိတ်ကင်ဆာနဲ့သွေးကင်ဆာရောဂါအန္တရာယ်တွေမှာလည်းကာကွယ်ပေးနိုင်တယ်လို့သိရပါတယ်ရှင်နံပါတ်6သင်္ဘောသီးတက်သီးဖြော်ရည်ပဲတောက်တောက်အတုံးလေးပဲတုံဆာဆာလက်ဆက်တဲ့သင်္ဘောသီးထဲမှာဆိုရင်ဗိုက်တာမင်စီဓာတ်တွေအများကြီးပါဝင်ပါတယ်အလေးချိန်ဒီယာဂရမ်ရှိတဲ့သင်္ဘောသီးမှာဗိုက်တာမင်စီ 63.8 မီလီဂရမ်အထိပါဝင်နိုင်လို့လိမ္မော်သီးတစ်လုံးထက်ဗိုက်တာမင်စီပမာဏတိတိတတ်တာပိုများနေတာပါနော်နံပါတ်9ပန်းကော်ဘီစိမ်ဘရိုကိုလီလို့ခေါ်တဲ့ပန်းကော်ဘီစိမ်ကလည်းဗိုက်တာမင်စီတက်ကျွယ်ဝတဲ့သဘာဝအရင်းအမြစ်တစ်ခုဖြစ်ပါတယ်သဘာဝဗိုက်တာမင်စီများစွာပါဝင်တဲ့ပန်းကော်ဘီစိမ်ကပျက်စီးသွားတဲ့ tissue တွေကိုပြန်လည်ကောင်းမွန်စေပြီးတော့ကိုယ်ခန္ဓာစနစ်ကိုလည်းထိသိမ့်ပေးပါတယ်နော်အလေးချိန်ဒီယာဂရမ်ရှိတဲ့ပန်းကော်ဘီစိမ်ထဲမှာဗိုက်တာမင်စီ 89.2 မီလီဂရမ်အထိပါဝင်နိုင်ပါတယ်ပန်းကော်ဘီစိမ်ရဲ့လူထင်းစီစံတဲ့နဲ့ဗိုက်တာမင်စီဓာတ်တွေကမျက်လုံးအားနယ်ခြင်းစိတ်ဖိစီးခြင်းသတိမေ့ခြင်းအစာရောဂါရောဂါတွေမှလည်းကောက်ကပ်ပေးနိုင်ပါတယ်။နာတရှည်ရောဂါဝေဒနာရှိများစားသုံးတဲ့နဲ့ဓာတ်စာလိုအောင်ပြောလို့ရပါတယ်နော်။နံပါတ်၈ကြိုက်လန်ကြိုက်လန်မှာဗိုက်တာမင်စီနဲ့ဗိုက်တာမင် K ဓာတ်တွေကျွဲဝစွာပါဝင်နေလို့ကျန်းမာရေးအတွက်အကျိုးကျေးဇူးများတဲ့ဟင်းရွက်တစ်မျိုးပါနော်။အလေးချိန်ဒီယာဂရမ်ရှိတဲ့ကြိုက်လန်မှာဗိုက်တာမင်စီ89မီလီဂရမ်အထိပါဝင်နိုင်ပါတယ်။လေးလာတွေ့ရှိချက်တွေအရကြိုက်လန်ကိုပုံမှန်စားသုံးပြီးမယ်ဆိုရင်နှလုံးရောဂါဖြစ်ခြင်း၊သွေးပေါင်ကျခြင်း၊ကင်ဆာရောဂါဖြစ်ခြင်းနဲ့ဗိုင်းရပ်စ်ပိုကူးစက်ခံရခြင်းတွေမှလည်းကာကွယ်ပေးနိုင်တယ်လို့သိရပါတယ်နော်။
नमको नयोपवादी अनियों ने अवाया नयोपवादी ये मा एंटीऑक्सीडेंट टू जेवा सापावन ने अटे नलों ने नलों जमायु अटाकु पुसे बारे खाना कुरे माशिए कोलेजन प्रमाणा ओले टोटे सिनै मारे अलीजी दिया ग्रां शिए नयोपवारे मारो विटामिन सी 163 मिलीग्राम अटिया पावन ने अटे असौ केसा योगा अनिये माले काक्वे पिनै ने लु दिया बारे शिन အခုဆိုရင်အရင်မချင်တဲ့အသီးနှံနဲ့ဟင်းသီးရွက်တွေရဲ့မှာလေတဘာဝဗိုက်တာမင်စီဓာတ်တွေကျွမ်းဝနေရဲ့ဆိုတာကိုပရိသတ်ကြီးသတိပြုမိသွားလို့ပြီးထင်ပါရဲ့နော်တဘာဝဗိုက်တာမင်စီဓာတ်ကျွမ်းဝတဲ့အသီးနှံနဲ့ဟင်းသီးရွက်တွေကိုနေ့စဉ်လိုအပ်တဲ့ပမာဏအတိုင်းပုံမှန်စားသုံးပြီးမယ်ဆိုရင်ကိုယ်ခံအားစနစ်ကိုတိုးတက်စေနိုင်တယ်လို့ယောဂါကုသခံရမှုယောဂါဖြစ်ပွားမှုတွေအားလည်းကာကွယ
MC YouTube channel ကို subscribe လုပ်ထားပေးဖို့လည်းတောင်းဆိုပါရစေ MC ပရိသတ်တွေအားလုံးလည်းအမြဲတမ်းကျန်းမာပျော်ရွှင်နိုင်ကြပါစေရှင်